Chicken is about the Miva Vidunio Gomama Anome, Mila Kamia, taking us on another Sangagone, Mila Sally and Epsibari, a Kuchanoro, Yaukla, Baba Shire, Setakado Niango Yoshini Epsibari, Miva Vidumakan, taking him as we know, Setakado Nika Nivido, Jimu Jim Bari, Management Training near Patate, Workshop Program to Kugo, taking it Setakado Nima, Jim Babilo Tomapibari, the Workshop Program at Patabiro, Miva Vidunio Gomama Yato, Chanoria Sky, up to date and Shaguta Sapi Tomapibari Kamia. မိမပြည်သူများခင်ဗျာဒီနေ့ကျမပြလို့တဲ့အခမ်းအနားတော့စေတက္ကသိုလ်နှစ်ရှန်ကုန်မှာဦးစီးကြီးမှုကျင်းပါလေရေသွင်းမြင့်တမှုဆိုင်ရာမိတ်ဆက်တင်နေပေးတဲ့အစီအစဉ်ကိုမြန်မာနိုင်ငံရေချောင်းပညာတက္ကသိုလ်နဲ့ပူးပေါင်းပြီးဆောင်ရွက်ခဲ့ခြင်းဖြစ်ပါတယ်မြန်မာနိုင်ငံရေချောင်းပညာတက္ကသိုလ်နေနဲ့ ရင်တော့ကတော့ကျွန်တော်တို့လိုအပ်ချက်အရာကွန်တတီရောကွာလတီတွားနေတဲ့အချိန်မှာအဲတချို့ကွန်တတီကိုဦးစားပေးလဲရတဲ့အရေအတွက်ကိုဦးစားပေးလဲရတော့ကျွန်တော်တို့ကွာလတီတွေကိုတချို့နေရာတွေမှာကျွန်တော်တို့ရှော့ချပေးလဲရရှိနိုင်တာပေါ့နော်ရှိအဲ့ဒါမျိုးတွေကိုလည်းကျွန်တော်တို့ကနောက်တစ်ချိန်ကြာရင်ကွန်တတီရောကွာလတီရောရအောင်ဘယ်လိုမြင့်တင်ပေးနိုင်မလဲဆိုတဲ့ဟာကိုကျွန်တော်တို့ဒီဆွေးနွေးပွဲတွေကန
MBBS ha aku England sit MRC B ro MRC S exam ni u aun na be aun na ma a chi taw a cha ma so yin bama bia a mya so aun na su ro bama bia MBBS ye ha a chi taw a cha MBBS ye the ma nei ja ra ro te ja tu ro ma aun le sam mo we ro tu lo si ya aun le so ro da a sin tan ya ma nei ja u naw de khu ro bama bia ni bi ro mwe thot lwe de sia win ni u aku de Singapore ro Malaysia ro Brunei no ma lo jin ni ro me chi de da me တောင်ကိုကကိုယ့်ဆက်ခွန်တောင်ကိုကခုနှစ်ဆက်၄ခုနှစ်ဆက်၅လောက်တုန်းကတော့ဗမာပြည်ကထုတ်လုပ်လိုက်တဲ့ဆရာဝန်မှန်သမျှအင်္ဂလန်မှာစာမွေးဝင်ဖြစ်ရပဲအလုပ်လုပ်လို့ရတယ်ဆိုတော့အဆင်ရှိတယ်အဲ့တော့အဲ့အရာတွေကိုကျွန်တော်တို့ပြန်ပြီးအဲ့ဒီအဆင်ကိုပြန်ရောက်အောင်ရှေ့တောင်အာရှမှာအာရှမှာစီးပညာနဲ့ပတ်သက်ပြီးနံပါတ် 1 နေရာကိုပြန်ရောက်အောင်ကျွန်တော်တို့ကြိုးစားဖို့အတွက်ဒီ quality ကို management control လုပ်ပြီးတော့ sustainable ပေါ့နော် quality အဆင့်တစ်ဖြည်းတစ်ဆင့်တစ်ဆင့်မြင့်လာအောင်နိုင်ငံတကာအဆင့်ရောက်အောင်သွားနေတယ်တက္ကသိုလ်ဖြစ်တယ်။ နောက်အဲ့ဒီတက္ကသိုလ်နဲ့ကျွန်တော်တို့အခုလို play ရတဲ့အတွက် အဲ့ဒီတက္ကသိုလ်မှာရှိတဲ့ quality management system ကိုဒီဆောင်ရင်းအပြင်မတို့အတွက်ကတော့ဒီတက္ကသိုလ်တွေအတွက်ပေါ့နော် quality system ကမရှိမဖြစ်လိုအပ်ပါတယ်ပေါ့နော်နောက်ဘက်မှာဒီအမျိုးသားပညာရေးဥပဒေမှာလည်းဒီ quality နဲ့ပတ်သက်ပြီးတော့ပါလာပြီးဖြစ်တဲ့အတွက်ကြောင့် quality system နဲ့ပတ်သက်ပြီးတော့မရှိမဖြစ်လုပ်ရမှာဖြစ်တော့မတို့တက္ကသိုလ်တွေနဲ့ quality system ရှိခြင်းအပြင်အဓိက customer satisfaction ကျောင်းသားတွေရဲ့အမြင်ကဘယ်လိုရှိသလဲနောက်အလုံး consistent ဖြစ်တယ်ပေါ့နော်ဘယ်ဖက်လိုက်မှုမရှိဘဲနဲ့ဟို level 2 နှိမ့်နိုင်ပြီးတော့ quality system ရ တည်နိုင်တယ်ပေါ့ now top management အားလည်း top management ဆိုပါချုပ်အပါဝင်ပေါ့နော်ဒီဌာနမှုတွေပါဝင် top management အားလည်း ကိုကျောင်းအတွက် ဘာလို့လုပ်ရမလဲဆိုတော့တည်နိုင်တယ်ပေါ့နော်အေယူအန်ကျူရေးပေါ့နော်သူက2017ခုနှစ်ကစပြီးတော့မြန်မာနိုင်ငံလာစပြီးတော့ဒီ မြန်မာပြည်သူများခင်ဗျာစစ်တပ်ကတို့နှင့်ရန်ကုန်နေနဲ့လေတင်ကြားမှုပုံစံစစ်ဆေးမှုနည်းစနစ်တွေကိုဖြောင်းလဲကဆောင်ရွက်သွားမယ်လို့လည်းသိရပါတယ်တင်ကြားမှုပိုင်ဆိုင်ရာမှာလိုအပ်တဲ့တင်ကြားမှုအထောက်အကူပြုပစ္စည်းများဖြစ်တဲ့လူဥယျာဉ်များဖြစ်တဲ့ကစာမေးပွဲများမှာလည်းထည့်သွင်းစစ်ဆေးသွားရန်ရှိကြောင်းသိရပါတယ်ရခုနှစ်မှာစတင်ကလူနာများကိုအသိပညာပေးခြင်းနှစ်သိမ့်ဆွေးနွေးပေးခြင်းစ
မှတ်ချက်တွေကဘာတွေရှိသလဲအဲ့ဒါကိုပြင်မိအောင်ဘာတွေလုပ်ဖို့လိုသလဲဆိုတာတွေကိုသူက
ပြောပြခြင်းနဲ့ဒီပြင်ကိုဆရာတို့ကဒီလိုမျိုးရေးသွေးတတ်မှတ်ချက်ပြည့်မြောင်လုံးဆောင်နေနေရာမှာအရင်တုန်းကလုပ်ဖူးတဲ့တက္ကသိုလ်ကြီးရှိလို့ရှိရင်သူတို့ရဲ့အတွေ့အကြုံတွေကိုညာဆရာတို့မိညာလိုက်ရလို့ရှိရင်အချင်းတူတွေမှာဆရာတို့ကရေးသွေးပြင်ပြီးတဲ့စကမ်းကိုရောက်သွားမယ်ပေါ့နော်သူတို့ရဲ့မဟာဝကြီးပြီးတော့မှာကိုယ်ဆောင်နိုင်မယ်သူတို့ရဲ့တင်ကားသားတွေကိုယူပြီးတော့မှာအကျင့်
management ကိုကျင့်သုံးနေတဲ့ရေချောင်းတက်ကသူကဆရာတွေနဲ့ဆက်သွယ်ရတယ်။သူတို့ကလည်းလာပြီးတော့လူလူလန်လာပဲဒီမှာ အဓိကအတင်ကြမဲ့သူကတော့ဒီရေချောင်းတက်သူကပေါ့နော်ပမကကျုပ်ရဲ့သူရဲ့ကတိကာရေပေါ့နော်ဒါလာမယ်ဒီဘက်ကတော့ဆရာတို့ကလည်းငကူကဒီကွာလီတီမန်နေဂျ်မန့်စစ်ချောင်းကိုလှုပ်လှဆရှိတယ်ဒီပါဝင်ဆွေးနွေးပြီးပို့ဆိုတော့မှာ ဒီသရုပ်တန်းနဲ့သဏ္ဍာန်မှာသင်ကြားပေးတယ်ဒီကာဝေးနဲ့လူမှုသိပ္ပံအဲ့ပြီးတော့မှဒီဖောရန်စစ်မက်ဒီဆင်လို့ခေါ်တဲ့ဒီဥတီပိုင်းပညာဆေးပညာအဲ့ပြီးတော့ပက်သောလော်ဂျီပေါ့နော်ယောဂဗေဒဆေးပညာသဏ္ဍာန်မှုကြီးဒီသဏ္ဍာန်မှုတွေလည်းပါမယ်နောက်ပြီးတော့မှပရီကလီနီကယ်လို့ခေါ်တဲ့ကျောင်းဝင်ဟိုလက်တွေ့မစင်ခင်မှာကျူပြီးတော့သင်ပေးထားတယ်ခန္ဓာဗေဒဇီဝကမ္မဗေဒဇီဝ
ဒီကိပြောင်းတဲ့အခါကျတော့ဒီအာဆီယံ လူမှုပတ်ဝန်းကျင်ပေါ့လေအဲဒီခါမှာအတိုင်ဝမ်နဲ့မှာဝန်ဆက်မှုဆိုလို့ရှိရင်ဒီအာဆီယံရဲ့ရည်သွေးသမတ်ချက်နိုင်ငံတကာရည်သမတ်ချက်တင်တဲ့ကိုက်ညီအောင်ဆိုတော့ကျူးစားမယ်အခြေအနေရောက်လာတာပေါ့နော်အဲဒါနဲ့ကျူးစားခဲ့လို့ရှိရင်တော့ပြင်ပလူတွေကကုနိုင်ငံဝင်လာမယ်ကုနိုင်ငံလူကပြင်ထွက်လို့မရဘူးဖြစ်နေမှာပေါ့လေအဲတော့ဒီစီလောကမှာတော့ဒီကုနိုင်ငံလူတွေကနိုင်ငံတကာအဆင့်နဲ
ဒီအာဆီယံဘာဒီစစ်မလဲဆိုတာကိုကိုကအသိပြီးတော့မှအစဉ်အသင်းပြင်ထားလို့ရှိရင်ကိုကအချိန်ပြီးအချိန်နဲ့တပြေးညီကိုကရည်သွေးပြီးတဲ့ထုတ်ကုန်တွေထွက်လာမှာပေါ့လေအဲဒါကိုဆရာကစပြီးတော့လုပ်နေတဲ့အကြောင်းဆရာကတော့တော်တော်လေးကိုအားရပါတယ်ရှေ့လျှောက်လဲဒီကိုလည်းမန်နေဂျ်မန့်စစ်တမ်းကိုဌာနတည်းစီမှာအကောင့်တွေဖော်နိုင်မယ်လို့ဆရာယူဆပါတယ် ချက်ကင်လေးစားပါတော့မိဘပြည်သူညီကောင်မောင်မောင်များခင်ဗျာအခုရှာကူတက်ဆက်ပေးခဲ့တာကတော့ညောက်ကလပါမှာရှိတဲ့စေတက္ကသူနဲ့ရှန်ကုန်မှာကျင်းပပြုလုပ်ခဲ့တဲ့အစီအစဉ်ကိုရှာကူတက်ဆက်ပေးခဲ့တာဖြစ်ပါတယ်ချက်ကင်လေးစားပါတော့မိဘပြည်သူညီကောင်မောင်မောင်များအားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ